အကိုလောကတော့ညီလေးတို့အမတ်စီရင်85အမှအဗရီယမ်ဆိုရင်အနည်းဆုံး5ကျောင်းယူနီဗာစီတနေတာမှာအော်ဖာလက်တရရမယ်။ဟုတ်။နောက်ဘလို့တကယ်ညီလေးတို့ဟိုနာမည်ကြီးကျောင်းယူနီဗာစီတော့တော်ရန်တိုလို့ UBC ဒီတဲမှာဟိုင်ယာ86ဆိုရင် 85 86 87ရမှာဆိုရင်တော့ဒီရှစ်ဆယ်ငါးနှစ်90အဘဗျာမှာညီလေးတို့ဒီကျောင်းလို့ဝင်လို့ရမယ်။ဖြစ်တာပေါ့။နော်အဲ့ဖက်မှာဆိုရင်တော့ဒီဘစ်စနက်ကတော့နည်းနည်းတက်တာဒီ2000ချောက်ထောင်လောက်ပဲကြာမယ်။ဒီအင်ဂျင်နီယာဆိုရင်တော့3000ခွဲလောက်ကြာမယ်ပေါ့။ဒီကနေတာမှာကျောင်းသွားတက်မယ်ဆိုတော့နောက်ကျောင်းနေဆေးကတော့အကူလောကတော့တကယ်3000ဆိုလုံးသွားမယ်ဆိုရင်ဗီဇာ3
visa program ဝင်ရမယ်သူတို့နှစ်ခုကွာခြားချက်ကဒီအမှတ်မြင့်တဲ့ကျောင်းသားတော့ဒီကိုဝင်လို့ရတာပေါ့အဲ့ဒါဆိုရင်သူက fees နည်းနည်းတက်တာမယ်ပေါ့1000 2000လောက်တက်တာဝင်မယ်ဒါတော့အခုမောင်လေးကအခုအမ10တန်းအမှတ်တော့တော့မောင်လေး 2.6 ဆိုတော့ဒီထဲပဲဝင်လို့ရတယ်အဲ့ခါကျတော့မောင်လေးကဒီမှာတက်မယ်တက်ပြီးရင် IELTS ကမောင်လေးက 5.5 ဆိုရင်လည်းဝင်လို့ရတယ်ဒါပေမဲ့မောင်လေးကတပါတာချင်းစီကို 4.0 ဖြစ်လို့မရဘူးအနည်းဆုံး 5.0 တပါတာချင်းစီရတော့မှတပါတာဆိုမှပြော listening နဲ့ speaking ပေါ့နော်တပန်ချင်းစီအဲ့ဒါကိုမောင်လေး 5.5 ရတော့မှမောင်လေးကဒီ line မှာဝင်လို့ရတယ်သူဆိုလို့ရှိရင်လည်း school fee ကဝင်လို့ရမယ်အဒီမှာ school fee ဆိုလို့ရှိရင်မောင်လေး 4,900 လောက်ကျပါမယ် 4,900 မှာမတ်ဘက်က scholar အမြင့်ဆုံး 2,000 လောက်ပေးနိုင်တယ်အဲ့တော့မောင်လေးက 2,900 ရမယ်ပြီးရင်နေစရိတ်စားစရိတ်ဒီ 6,000 ကျော်ဆိုတာကမောင်လေးကတငယ်ချင်းနဲ့တပယ်နေမယ်ပြီးအစားကလည်းတစ်နေ့တစ်ခါပဲစားလို့ရမယ်ဘယ်လိုမျိုးအစားတစ်ခါစားမယ်ဆိုလို့ရှိရင် 6,000 ကျော်ပဲကျမယ်ဟိုကျောင်းသားတိုင်းကတော့အစားနှစ်ခါသုံးခါတော့စားကြတယ်ဒါပြီးတော့ကျောင်းက on campus မှာနေရတာပထမနှစ်ကိုအဲ့ဆိုရင်မောင်လေးကဒါဟိုတယောက်တည်းနေမယ်ဟို master room ပေါ့နော် PM room သုံးမယ်ပြီးလို့ရှိရင်အစားကလည်းတစ်နေ့3ခါ4ခါလောက်တော့စားမယ်ဆိုမောင်လေးက degree ကျသွားမှာ 12,000 ကျော် scholar ဒီ 2,000 ပဲလျှောက်ပေးလို့ရမယ်ဒါတော့မောင်လေးကIELTS ကိုအမားတို့အနည်းဆုံး 5.5 ဆိုပေမဲ့မောင်လေးက 6.0 လောက်ရတော့မှအမားတို့ဘက်က grant ပေးလို့ရမှာ။အဲ့တော့ဒီ SIM မှာသွားတက်လာတာဟိုကလေစင်ကာပူမှာသွားတက်ပြီးတော့သူက SIM ထပ်မ join ပြီးတော့မ join ပြီးတော့ခလေးကမြွိုင်းပြန်ရောက်လာပြီးတော့မလုပ်ရမှမသိတော့အဲ့လိုဖြစ်နေတော့တမပြောဒီကျောင်းကိုရှောက်ပြီးတော့သူကအဲ့ကျောင်းမှာ scholar 2,000 ကျော်ရပါလား။ဒါလို့ဒီကျောင်းမှာပထမနှစ် 2,000 ကျော်ရပြီးပြီဆိုလို့ရှိရင်ဒုတိယနှစ်အတွက်ဆိုရင်မောင်လေးက GPA ပါကြည့်လဲဆိုရင်GPA ကမောင်လေးကဒီမှာဆိုရင် 2.0 ရရမယ်ဒါပထမနှစ် GPA ဒီလောက်ရရင်မောင်လေးကဒုတိယနှစ်မှာအခုမောင်လေး 2,000 ဆိုရင် 2,000 ထက်ရတယ်ဒါလို့မောင်လေး 2.0 မဟုတ်ဘဲနဲ့ 1.8 1.9 ပဲရတော့မယ်ဆိုလို့ရှိရင်မောင်လေး scholar ပြုတ်သွားမှာပေါ့ scholarship အဲ့လိုမျိုးလေးပြီးရင်ထွက်တယ်ဗျာ scholarship တူတူတပါတာဆိုဘလောက်ဘလောက်ဆိုပြီးအဲ့လို scholarship ပေးတယ်အမတို့အဲ့ဒါ Facebook page မှာဘာလို့တင်ထားပေးတယ်တိတ်နဲ့ချီပြီးပေးတာရှိတယ် scholarship ဟုတ်ဒီဟာတက်တက်ခါကြရည်လေအဲ့အမတို့ကျောင်းစိတ်တိချော့ပေးရဲ့အဲ့ဒီဘက်ကဖေးစင်းကြောင်းသားပေါ့နော်ဒီမှာဆိုအမတို့အနည်းဆုံး၈ဘာသာယူရတယ်ဒီဘက်မှာဆိုရင်9ဘာသာအနည်းဆုံးယူရတယ်ပေါ့ဘာလို့ဆိုတော့ရှင်အဲ့ဒီအကောက်ကနေ online နေထိုင်ရိုက်တင်ရတယ်ဟိုဘက်ကနေပဲအမှတ်ပြီးတာဟုတ်ပြီးရခါကျရင်ဒီဘာသာ fees ကကြတော့ဒီမှာအမတို့အားလုံးပေါ့14,400ကျတယ်အခုဒီအခုညီမလေးကဒီ education fee လာတဲ့အတွက်ကြောင့်920 discount ရတဲ့အပြင်ညီမလေးက scholarship ရမယ်ဘာဖြစ်ဆိုတော့ညီမလေးကဂုဏ်ထွက်တာလည်းဒီမို့လို့ scholarship ပဲရမယ်ဟုတ်အဲ့ဒါဆိုတော့ရှင်ညီမလေးကတော်တော်လေးကျောင်းစိတ်ကတက်တာပါလိမ့်မယ်အားပြီးခါညီမလေးကနေဒါတော့မယ်ဆိုလို့ရှင် high ranking ပြရတဲ့ university ရတယ်ပြီးတခြားဘယ်နိုင်ငံတော့ဟိုဟာ university ဆက်တက်လို့ရတယ်တက်လို့ရတယ်ခင်ဗျ။ဟိုကျွန်တော်တို့ကကျတော့ဒီ foundation ကနေပြီးတော့မှလို့မဟုတ်ဘူး။အဓိကအရေးချင်းပြောရတဲ့ engineer တယောက်ဖြစ်လာခြင်းနဲ့ဟုတ်ကဲ့။
Arabi ID skills and applications Microsoft Word or Microsoft Excel လေ။ဥမာနောက်ပိုင်းကျတော့တို့ PowerPoint တွေလောက presentation တွေဆိုအဲ့လိုကျောင်းမှာဆရာရဲ့ရှင်းမှာထွက်ပြီးရှင်းပြရတာရှိမယ်။ဆိုရင်အဲ့လိုမျိုးဘယ်လိုမျိုးရှင်းပြရလဲဆိုတဲ့ပတ်ဝေးဥစားမျိုးတင်ပေးရ။ Thematics ကကြာအဲ့ကြာရဲ့ဘယ်လိုလဲ3ခု4ခုတပြိုင်ရဲ့ matrix 6ခုလောက်ကိုဖွဲရတာရှိရပေါ့နော်။ဒီ Applied Science ကျတော့ကျွန်တော်တို့ဒီ materials ရဲ့အကြောင်းဥပမာphone ဆိုရင် glass ဆိုရင် tempered glass လား tempered glass ဆိုတာမှန်မပွဲတဲ့ငါလာပါခင်ဗျာကျွန်တော်ကတော့ဒီ British University College မှာပေါ့เนาะစီးဆက် marketing ဘိုင်းယူထားတာဝန်ယူထားတဲ့ကိုလူမင်းခန့်ပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီ British University College ကဆိုရင်ပေါ့เนาะကျွန်တော်တို့ pathway button တွေအဖြစ်ကတော့ UK ကအကြောင်း6ချောင်းပေါ့เนาะကျွန်တော်တို့ Coventry University, Birmingham City University, University of Sunderland, Cardiff Metropolitan University, University of Hertfordshire and University of Bedfordshire ပေါ့เนาะကျွန်တော်တို့ဒါကတော့ pathway button တွေပေါ့เนาะကျွန်တော်တို့ဒီ UK ကအကြောင်းတွေကိုကျွန်တော်တို့foundation ကျွန်တော်တို့စီမှာ foundation တက်ပြီးတော့ပေါ့နော် UK ကအကြောင်းတွေကိုလည်း direct join လို့ရတယ်လို့မျိုးပေါ့နော်ကျွန်တော်တို့ဒီ TMC Academy ကရှိတဲ့အကြောင်းတွေပေါ့နော်Switzerland အကြောင်းပဲဖြစ်ဖြစ်နောက် Australia ပဲဖြစ်ဖြစ် UK ပဲဖြစ်ဖြစ် Singapore ပဲဖြစ်ဖြစ်ပေါ့နော် direct join လို့ရပါတယ်ခင်ဗျာဟုတ်ကဲ့Good afternoon. I'm Pratik from Amity Global Institute from Singapore, representing Amity Education Group, which is worldwide global. For Singapore, we are offering three university partner degrees, ranging from doctorate to bachelor's to diploma courses in Singapore. For Burmese students, this is the first time we are coming here. And we are giving a 50% scholarship to all the students who study with us in Singapore. They have an option to study, as after that they can look for a good job opportunities in Singapore because the population for Burmese in Singapore is very less. So there is a demand. Burma being or Myanmar, I would say, being a developing country, the demand is growing up. And the students can, you know, have a career opportunity and achieve their goals, and their careers can go further. Okay, mingla bakana chonro ro aku dagon exhibition a chin ba de ningin daga ဒုတိယကျင်းနိုင်ငံတကာပညာရေးပြပွဲကိုရောက်ရှိနေတာဖြစ်ပါတယ်။ Wall Street English English စာအထူး special သင်တဲ့သင်တန်းကျောင်းဖြစ်ပါတယ်။နိုင်ငံတကာမှာရည်တည်နေတာကတော့ပြင်45နှစ်ရှိပြီ။ English စာတစ်ခုတည်းကိုပဲတည်တံ့တင်ကြပါတယ်။ရှေ့ဆက်ကိုယ့်ရဲ့ပညာရေးကိုတခြားနိုင်ငံတွေမှာပြန်လည်သင်ကြားဆင်တဲ့လူတွေအနေနဲ့ဖြစ်ဖြစ်မိမိရဲ့အလုပ်အတွက် English စာလိုအပ်ရင်ပဲဖြစ်ဖြစ်ကျွန်တော်တို့ကတော့ English စာသင်ကြားတဲ့နေရာမှာအခုဆိုရင်မိခင်ဘာသာစကားကိုမိလူတယောက်တင်ယူလာတယ်လို့ပဲကျွန်တော်တို့တွေအဲ့လိုနီးလန်းကိုအခြေခံထားတာဖြစ်ပါတယ်။ဟာအဲ့တော့ကျွန်တော်တို့ရဲ့သင်ကြားနည်းစနစ်ကပြောရလို့ရှိရင် English အဝန်းကြီးကိုဖန်တီးပေးထားပြီးတော့ English စာကိုများများပြန်ပြောများများပြန်သုံးလို့ရတဲ့ဟာကိုကျွန်တော်တို့ကတော့ blended method လို့ခေါ်ပါတယ်။ကျွန်တော်တို့စာသင်ခန်းတစ်ခုထဲမှာပဲဆရာမတင်တာပြောတာကိုလိုက်ချက်တာမျိုးလိုက်မှတ်ပြီးတော့ဒီတိုင်းနှလားပြတ်သုံးလားပြတ်ပြီးသွားပြီဆိုတဲ့ဟာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကတော့ကျောင်းသားတယောက်နေ့စဉ်ဘဝမှာဘလို့ကြုံတွေ့ရင်ဆိုင်ရတယ်လေကိုငငယ်ကလေးကကိုရဲ့မိခင်ဘာသာစကားကိုကိုမတိလိုက်ဘာသာပဲသင်ယူတက်မြောက်လာတယ်လို့သင်ယူတက်မြောက်နိုင်မယ့်နည်းလမ်းကိုကျွန်တော်တို့ကအသုံးပြုထားတာဖြစ်ပါတယ်အင်္ဂလိပ်စာရောဖြင့်ကပိုင်းမှာပညာရေလို့
Piora Teco Pula Babi Kuswin, Lu Changing Sutter, Kulusa Sayada, the Globalization Kitchidema, Mimi, a Tempian Ya, Below Babalo, Vetranjin, Nibian Yabalo, Vetranjin, Chakan Media, Lu Pore, Chakan, Sussepime Badaro, Englisa, the Kutay Darling, Lolose, a don't drink jazz on Pibar, Idra Englisa, the Longanguin, Ma Wimbo, ye she's Mimi. The charm of the lip, then jam, a cool of your deep way, mastering. Just say, Cose Yagano, Genovia, Deayagano, Drue, then Uri Alo, Anglo, Sweet Harab. I don't English are joint, Jemum, she went, she said, be your cool yet, poet, Ling and the car, team of beauty, boy, you would on, Mark Darling, Kekeva, at all, General, yeah, English, Satin, John, go, Lali, Lare, so you know. Machida Boo, Lana in the low Jensen Square Machida, General Roya Tinanjong, City Moss in John Malet, General Tinanjong, Puenland Bibabi, not to let Tick Machak and Tela Nella Adema, Vecino Mima Blaza Male, Tell Bio Puenland Dabo Shibare, Chanda, Ye Twenty Nero, the Nature, Dema, Vecino, Townshayala, English Satin, Dam, we took BKB, Pivare, General Chong, Laya Bio, Tena. Lo a lo be pe pe ko nang ko ye bwa to te ye ma di ma ye tha de lo be mi ye mi mi ye bwa yi man zek ka ba le a khu so yin da 10 dan chaung phwin na ne le kai 10 dan aun sin twat da ne le kai ni le ai do ye she ko be bwa be lan chaung ko be pi twin company ma ye pi twin tak ka do ma ye che ye che nang ngan cha time view ko be ton twa chano ro english sa ho a che khan mon man ya ma phet de twa la yaw le la le ba lo chano a ni ne phit kho pya si chisu tin ma de we are the DAD, we are a body of the German universities, and we provide scholarships for students and everyone who wants to study in Germany. Study in Germany, if you want to broaden your knowledge, we have more than 240 universities of applied science, more than 100 universities. And if you want to study in Germany, we have more than 200 different scholarship programs. Come to Germany. Hello, Mingla Ba. Tomorrow, a multi education bashi. Tomorrow, a Bama Chang Dario. Kuni Baby or Australia Bema Chang Institute to Timbu application Tinuya Bareshi. Jamaruale Australian Migration Agent Registration Authority Shibareshi. So Jamarua visa application new Amuson Tinuya Bare. We actually specialize in helping Myanmar students enter and apply for Australian educational institutions, as well as apply for visas into Australia. This includes student visa and visitor visa, as well as skilled migration, temporary work, business and investment visas. We hope that we can help Myanmar students and Myanmar young people to broaden their opportunities and gain experiences overseas that they can learn and bring back to Myanmar. Thank you. We are from Thammasat University, from the Faculty of Science and Technology. The
curricula that we are going to offer or we are going to bring to this country is about the entertainment and the game industry. We have two curricula. The first one emphasizes on the art side, and then the second one on the science side. For the art side, this is called the IDD, or Innovative Digital Design, and for the science side,